လက်လာပါတွေတိုးအောင်အိမ်မှာရှိနေတဲ့အနှောက်အယှက်တွေကင်းအောင်ရန်တွေကင်းအောင်လုပ်လို့ရပါတယ်ဒါကိုစားရရလို့ခေါ်ပါတယ်ကျွန်တော်တို့မြန်မာလူမျိုးတွေအနေနဲ့ဆိုရင်တော့ရှစ်ခေတ်လုံးကကဲစံအိုးမကွဲစေနဲ့စားအိုးမကွဲစေနဲ့စီအိုးမကွဲစေနဲ့ဆိုပြီးတော့မှစကားလုံးတွေပြောခဲ့ကြတယ်မိမိကိုမိမိလက်ပိတ်ပြီးငွေကြေးအမြဲတမ်းပိတ်ဆို့နေရတယ်လို့ခံစားနေရပါသလားစီးပွားရေးလို့သမျှအဖက်မတင်မဲ့လက်ထဲမှာငွေကလေးလိုပဲဖြတ်ခနဲ့ပြောက်ကွယ်သွားနေလို့စိတ်ညစ်နေပြီလားမိသားစုအတွင်းမှာလည်းအကြောင်းမရှိအကြောင်းရှာပြီးစိတ်ဝမ်းကွဲစေတဲ့ပြဿနာတွေခဏဖြစ်နေရလို့အိမ်ရဲ့စွမ်းရည်နဲ့ညှဉ်းနှွမ်းနေရပြီလို့ခံစားနေရပါသလားအခုပြသသွားတဲ့ဗီဒီယိုထဲမှာဆရာပြောသွားသလိုပါပဲကျမတို့မြန်မာလူမျိုးတွေရှေးစင်ဆက်ကလေးဟာစံဦးမကွဲစီနဲ့စားဦးမကွဲစီနဲ့စီဦးမကွဲစီနဲ့ဆိုပြီးအလေးမြတ်ထားခဲ့ကြတာကရွှေငွေတွေပျောက်ဆုံးတာထက်ပိုပြီးအိမ်ရဲ့လက်လာပါလက္ခဏာရုပ်မှာကိုစိုးရိမ်နေကြလို့ပဲဖြစ်ပါတယ်ရှေးလူကြီးသူမတွေရဲ့ယူဆမှာအိမ်တိုင်ရဲ့စားဦးဟာထိုအိမ်အောင်စုရဲ့ကျွဲဝချမ်းသာမှုနဲ့တည်ငြိမ်မှုကိုကိုစားပြုတာကြောင့်စားပြက်လက်တာသို့မဟုတ်စားဦးကွဲတာမျိုးကိုအလုံးမင်းရှောင်ကျဉ်ခဲ့ကြတာဖြစ်ပါတယ်ဗီဒီယိုထဲမှာဆရာကအိမ်သုံးစားရိုးထက်ပင်လယ်စားဒါမှမဟုတ်ဟိမဝင်တာပန်းရောင်စားနဲ့အနက်ရောင်စားတွေကိုအသုံးပြုဖို့ညွှန်ကြားထားပြီးမိမိတို့အိမ်ရဲ့အဓိကစီးပွားရေးလက်လာပါဝင်ထွက်ရာတကားမကြီးမှာစားကိုလက်ထဲထည့်ကအိမ်တွင်းကမကောင်းတဲ့စွမ်းရည်နဲ့ငွေကြေးဝင်ရောက်မှုကိုပိတ်ဆို့နေတဲ့နှောက်ယှက်တွေအလုံးလွတ်ဆွင်ပြောက်ပြတ်ပါစေလို့စိတ်ကနေအာရုံပြုပြီးစားကိုဖုတ်ချဆွန့်ပြရမှာဖြစ်ကြောင်းရှင်းပြထားပါတယ်။အိမ်ဦးတကားဝဆိုတာကျမတို့စီကိုအခွင့်အလမ်းတွေငွေကြေးတွေဝင်ရောက်ရာလမ်းကြောင်းဖြစ်တယ်လို့တစ်ဖက်ကလည်းမကောင်းတဲ့အပြင်ကအညိုတေးတွေမနာလိုမှုတွေဝင်ရောက်နိုင်တဲ့နေရာဖြစ်တာကြောင့်စားနဲ့အရင်ဆုံးတန့်စင်ဖို့လိုအပ်တာဖြစ်ပါတယ်။ပြီးရင်တော့နောက်ထပ်လက်ခေါ်တဲ့နေရာမှာအစွမ်းထက်တဲ့တစ်ကြပိုးမုံကိုဆက်လက်အသုံးပြုရမှာဖြစ်ပါတယ်။အသိပညာပေးထပ်တိုးဘူးတုဒအနေနဲ့အသေးစိတ်ရှင်းပြရရင်တော့ကမ္ဘာတုံးကစွမ်းရင်ပညာရက်တွေဖုံးရွှေအယူဆတွေနဲ့လောကီပညာရက်တွေမှာစားနဲ့တစ်ကြပိုးဟာစွမ်းရင်တန့်စင်ခြင်းနဲ့လက်ပွင့်ခြင်းတို့အတွက်အကောင်းဆုံးဒွန်တွဲနေတဲ့အရာတွေဖြစ်ကြပါတယ်။စားရတဲ့တဘာဝကမကောင်းတဲ့စွမ်းရည်ညဉ့်ညမ်းမှုတွေမနာလိုမုန်းထားမှုတွေနဲ့အိမ်တွင်းကအပူအပုတ်တွေကိုစုပ်ယူဖယ်ရှားပေးနိုင်စွမ်းရှိပြီးတကြပိုးကတော့ကျွဲဝချမ်းသာခြင်းစွမ်းဆောင်မှုရှိခြင်းနဲ့ငွေကြေးစည်းစိမ်မှုကိုမြင့်တင်ပေးနိုင်တဲ့တဘာဝစွမ်းအားမြင့်မားစွာပါရှိပါတယ်။သိပ္ပံနည်းကျလေ့လာမှုအချို့အရစားဟာလေလူတွေကပိုးမွားတွေနဲ့အလှုပ်လက္ခဏာဆောင်တဲ့အမှုံမွားတွေကိုဖမ်းယူပေးနိုင်တဲ့တတုတက်ရှိပြီးတကြပိုးရဲ့ရနံကတော့လူရဲ့အုံနောက်ကိုတက်ကြွစေကစိတ်သက်သာခြင်းမှုကိုပျောက်ကွယ်စေပြီးဆုံးဖြတ်ချက်ကောင်းမွန်စွာချနိုင်အောင်ကူညီပေးပါတယ်။ဒါကြောင့်ဗီဒီယိုတွေကအတိုင်းစားနဲ့အရင်ဆုံးမကောင်းတာတွေကိုတန့်စင်ဖယ်ရှားတဲ့အခါမှာအိမ်ဦးတကားဝါကနေအိမ်ထဲကိုဥညွတ်ပြီးတစ်ကြပိုးမုံကိုလက်ပွားပေါ်တင်ကလက်လာပါတွေအလုံးရင်းနဲ့ဝင်ရောက်လာပါစေကြောင်းငွေကြေးအခက်အခဲတွေပြည်လဲပါစေကြောင်းစိတ်ကနေပြင်းပြတောင်းဆိုပြုပြီးပုတ်သွင်းပေးခြင်းဖြင့်မိမိတို့ရဲ့နေအိမ်နဲ့စီးပွားရေးလုပ်ငန်းတွေကိုကျွမ်းရင်အသစ်တွေဖြစ်ထွန်းစေမှာဖြစ်ပါတယ်။ရှေးအောင်ကံမီရရင်ကျေးမှုတွေဖြစ်တဲ့အီဂျစ်ခေတ်နဲ့ရောမခေတ်မှာလည်းစားကိုနတ်ဆိုးမှုနဲ့ကန်ဆိုးမှုတွေကာကွယ်ဖို့အသုံးပြုခဲ့ကြပြီးတစ်ကြပိုးကိုတော့ဘရင်တွေနဲ့တထေးကြီးတွေရဲ့ရွှေထက်တန်မိုးကြီးတဲ့လက်ခေါ်ရတနာတစ်ခုအဖြစ်သတ်မှတ်ခဲ့ကြတာမလို့အခုလိုအစီအရင်တွေကိုယုံကြည်မှုအပြည့်နဲ့စနစ်တကျပြုလုပ်ပေးမယ်ဆိုရင်မိမိတို့စီကိုအကြောင်းမဲ့ဝင်လာတတ်တဲ့အခက်အခဲတွေကင်းဝေးပြီးစီးပွားရေးလက်လာပါပွင့်စီမှာရည်ကြီးလက်ခွက်မလဲပဲဖြစ်ပါတယ်အဓိကသတိထားရမှာကတော့ဒီလိုရရတွေကိုပြုလုပ်တဲ့အခါမှာစိတ်ထဲကတန်တရားကင်းနဲ့မိမိရဲ့အိမ်ထဲကိုကောင်းခြင်းမင်္ဂလာတွေအမှန်တကယ်ဝင်ရောက်လာတော့မယ်ဆိုတဲ့ယုံကြည်ချက်စိတ်သက်ခံပါဖို့လိုအပ်ပါတယ်။အဆိုးမြင်စိတ်တွေကိုဖယ်ရှားပြီးအကောင်းမြင်စိတ်တွေကိုမွေးမြူလိုက်တဲ့အခါမှာစัจ java လာရဲ့ကောင်းမွန်တဲ့စွမ်းရည်တွေကမိမိစီကိုရောက်ရှိလာမှာဖြစ်ပါတယ်။အားလုံးပဲမိမိတို့ရဲ့နေအိမ်မှာဒီလိုလွယ်ကူပြီးအစွမ်းထက်တဲ့စားနဲ့တစ်ကြပိုးရရကိုပြုလုပ်ပူကြပါသလားဒါမှမဟုတ်တခြားမိမိတို့ယုံကြည်အားကိုးရတဲ့ဘလို့လက်ခေါ်ရရမျိုးတွေကိုအသုံးပြုကြလဲဆိုတာ comment မှာတခါတည်းဆွေးနွေးမျှဝေပေးကြပါအောင်ရှင်